မယ်အောက်ဆင်နေမလားမပြီးသေးဘူးအသားယူတယ်အမွဲချောက်ပြီးနေလောင်တာနဲ့အမဲဆက်တွေနဲ့ဒါနဲ့မမအမဲနှုတ်ပြောဆိုပြီးလှပနေရပဲနော်အသားရည်ကိုဘလို့ထိမ့်သိမ့်လဲရင်မမကိုနေရောညပါထိမ့်သိမ့်မင်းနေရဲ့အလှဖန်ဒီရှင်ရှိရလေအလှဖန်ဒီရှင်ဟုတ်တယ်အင်းနဲ့ကမမရဲ့အလှဖန်ဒီရှင်ပေါ့အင်းနဲ့တင့်ရဲ့တဘာဝအလှဖန်ဒီရှင်တင့်အရေးပြပျက်စီးမှုကိုနေရောညပါကာကွယ်ပေးပြီးအသားရည်နှုတ်ပြောမှုကိုကြာရှည်အောင်ထိမ့်သိမ့်ပေးနိုင်ပါတယ်ဟုတ်ပါတယ်အိနက်ကသင်အလှပန်ရှင်ပါ Make up we care